Hello, အားလုံးဝမင်္ဂလာပါ။ဖိုးမန်ချန်ကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်တို့ Sorry Blue League ကအဆင်မပြေတဲ့ကစားမတွေနဲ့ဥရောပကလပ်တွေနေကြားထဲမှာတရင်နေပြန်ထွက်နေတာတွေကျွန်တော်တို့ရှိတယ်။အဲ့ဒီတဲကမှာကျွန်တော်တို့ Karim Benzema နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးကြည့်အောင်။ Karim Benzema Premier League ကိုပြန်ရောက်လာနိုင်ရည်ရှိသလားပေါ့။ဒီနေရာမှာကျွန်တော်တို့ Benzema ကဒီ Sorry Blue League မှာအဆင်မပြေဖြစ်နေပြီးတော့လေ့ကျင့်ငယ်နေတော့မှတယောက်ချင်းနေသူဆင်းနေရတယ်ပေါ့နော်။အဲ့လိုမျိုးဆိုတဲ့အခါကျတော့ Sorry ရဲ့ဘက်ကတော့ကစားမကိုဆက်ပြီးတော့ရှိစေခြင်းနဲ့ဒါပေမဲ့လည်းလို့ရာဒီကုံထိ6လလောက်တော့အငှားနဲ့ဆိုလဲလက်လွတ်မဲ့ပုံစံမျိုးပါဒီနေရာမှာမှကျွန်တော်တို့ Manchester United တို့ဒါအန်တိုနီမာဆယ်ကို10ဘက်လောက်เนาะဒီလက်လွတ်လျရတော့မယ်ဆိုတဲ့အခါကျတော့တိုက်စစ်ကမဖြစ်မနေလိုလာတယ်တိုက်ဒါအပြင် Chelsea ရဲ့ဘက်ကလည်းတိုက်စစ်မှုအဲ Nicolas Jackson ကအဆင်မပြေဖြစ်နေတယ်လို့ကျွန်တော်တို့ဒီနေ့တိုက်စစ်မှာအမှန်ကန်သွင်းကူးနဲ့ပတ်သက်ပြီးတော့စိတ်ချမဲ့ကစားမားကလည်းမရှိဘူးဆိုတော့သူတို့ကလည်းရာဒီကုံထိယာယီဆိုတဲ့ option နဲ့ပေါ့เนาะခေါ်ကောင်းလေးခေါ်သွားနိုင်တယ်ဆိုတော့အဲ့လိုမျိုးပေါ့ဒီတိုက်စစ်ပိုင်းနဲ့ပတ်သက်ပြီးတော့လိုအပ်နေတဲ့အသင်းတွေအတွက်ကာရင်ဘန်ဇီးမားနဲ့ကတောက်ချောက်သတင်းထွက်နေတာဒီနေရာမှာဘန်ဇီးမားကိုကျွန်တော်တို့အနေနဲ့ယာယီခေါ်နိုင်သလားပေါ့အဲ့တော့ပြောရတော့ခဲရင်နေပြသည်လေပြောရခဲရင်နေဆိုတော့ကတခြားမဟုတ်ဘူးကာရင်ဘန်ဇီးမားနဲ့ပတ်သက်လို့ကျွန်တော်ခေါ်မယ်ဆိုလို့ရှိရင်ကုန်ကြစိတ်ကတအားများတယ်ဘန်ဇီးမားကတရာဒီကိုကျွန်တော်တို့တန်း200လားမသိဘူးရနေတယ်ထင်ပါတယ်เนาะဟိုအဲ့လောက်လည်းဟုတ်ချင်မှဟုတ်မယ်ထင်တယ်ဒါပေမဲ့လို့ပြောချင်တာကဒီ sorry ကိုရောက်သွားပြီဆိုကြတဲ့ကဗျာဒါပါတော့ Jordan Henderson တို့တောင်းမှကျွန်တော်တို့ဘယ်လိုခါလာစား9သိန်းနဲ့သူတို့ကြီးကရောက်သွားတာဟုတ်တယ်မလားဒီ sorry ကိုအခုတော့ပြန်ရောက်သွားပြီ eject ကိုဒါပေမဲ့ဆိုတော့ဒီကစားမဖြစ်သူကိုခေါ်ခြင်းရင်ယာယီဆိုတဲ့ပုံစံမျိုးနဲ့ပဲအကုန်ကခေါ်ကြမှာအဲ့လိုမျိုးခေါ်ပြီးဆိုကြတဲ့ကလောက်ခါလာစားတွေကပေးရတော့မှာဒါပေမဲ့လောက်ခါလာစားကကျွန်တော်တို့တန်းနဲ့ချီပေးရတာဗျာတိလား3.3တန်းလားမသိဘူးပေးရတာဆိုတော့ဒီလောက်ဈေးပေးနိုင်မှုကမလွယ်ဘူးဟောလက်ရှိအကောင်းဆုံးဆိုပြီးတော့ Premier League မှာပြောလို့ရတဲ့ကစားမတွေကျွန်တော်ရှိတယ် KDB တို့ Haaland တို့ဘောမက်ဆာလာတို့ဒီကစားမတွေတောင်မှ 3,000-9,000 ကျွဲလောက်စီပဲသူတို့ရကြတာသူတို့ကကျတော့မလွယ်ဘူးပေါ့နော်ဒီကာရင်ဘန်ဇီးမားတို့ကိုကစားမတွေကိုခေါ်ဖို့ကဒီနေရာမှာတချို့အသင်းတွေရဲ့ဘက်ကလည်းအမှန်ကန်လိုနေတဲ့အနေအထားတွေရှိတယ်တိုက်စစ်ကိုကျွန်တော်ကတော့တခြားကစားမတွေပဲပို့ပြီးတော့မြင်ရနိုင်ချေရှိတယ်လို့ထင်တယ်နံပါတ်1ဘန်ဇီးမားကဥရောပကိုပြန်ကစားခွင့်ရမယ်ဆိုလို့ရှိရင်ကစားမရဲ့ဘက်ကညင်းမှာမဟုတ်ဘူးအသေးကြတယ်ဒါပေမဲ့လို့နံပါတ်2ကစားမဖြစ်သူရဲ့လောက်ခလာစာကို sorry pro league ရဲ့ဘက်ကကာဘာလုတ်ပေးအောင်မယ်အတိုင်းတာတစ်ခုကြီးဆိုရင်တောင်မှပြိုင်ဘက်တင်းကခေါ်နိုင်မှာမဟုတ်ထားပါတော့ဗျာဒီတပတ်ကိုမင်းကလည်းမင်းတန်းနဲ့ချီရနေတဲ့ကစားမတယောက်ကိုအကယ်လို့ sorry ရဲ့ဘက်ကအလုံးဆုံးကာဘာလုတ်ပေးနိုင်ရင်5သိန်းပေါ့ကျန်တဲ့အသင်းက5သိန်းပေးနိုင်မှာလားခေါ်ချင်တဲ့အသင်းကမင်းပဲလေပေါ့ဘာလဲဒီ Manchester City မကလို့ဘယ်အသင်းမှခေါ်ခေါ်ကစားမတယောက်ကိုအဲ့လောက်မပေးဘူးဗျာ United ကလည်းလောလောဆယ်မှာဆိုလို့ရှိရင်ကစားမတယောက်ကိုခေါ်ဖို့အတွက်တန်းကနန်းတော့မှသူတို့ကပေးနိုင်တဲ့နေထားမှာမရှိဘူးအဲ့လိုမျိုးပေါ့ဒါပေမဲ့လောက်ခလာစားသိန်းနဲ့ချီပေးရမယ်ကစားမဆိုဝေးကြီးဗျာဆိုတော့ Chelsea တို့ဆိုလို့ရှင်လည်းပဲဈေးပေးနိုင်တာမှန်တယ်ဒါပေမဲ့ကစားမတွေအတွက်အကုန်ကြစိတ်တွေကိုသူတို့ပန်းတဲ့နေရာမှာ FFB ကာဘာပြောင်းသူတို့ကျူးပန်းတော့မှာဆိုတော့ Karim Benzema တို့ဘာလို့ဆိုတာမျိုးကဥရောပကိုပြန်ရောက်လာနိုင်ရင်တောင်မှ Premier League အသင်းတွေမလွယ်ဘူးဒါ့အပြင်ဥရောပကိုပြန်ရောက်လာနိုင်ကြကလည်းတအားကိုအခြေအနေနဲတယ်ကစားမဖြစ်သူတွေပေးရမယ်လစားကတအားကြီးများလုံးနေဗျာဒါကြောင့်ပေါ့နော် Sorry Pro League မှာအဆင်မပြေဘူးဆိုပေမဲ့ဆက်ပြီးတော့မနေသွားလိမ့်မယ်ထင်တယ်တော်တယ်မှာဘန်ဇီးမားတို့ဘာလို့ ਨੇ ပတ်သက်ပြီးတော့တိတ်ပြီးတော့အချိန်ကြီးအများကြီးကောင်းနေတယ်မှာမပါဘူးဗျာအဲပြီးလို့ရှိရင်ခေါ်ခြင်းတဲ့စကားချွတ်ကြတော့လေဘန်ဇီးမားကအတွေ့အကြုံရှိတာအကြောင်းပေါ့နော်အာခေါ်တဲ့ ਨੇ ဘာညာပြောကြယူမယ်လို့အရင်လိုဟုတ်ပါဦးမလားဟုတ်တယ်မလားဘန်ဇီးမားကိုခေါ်ခြင်းတဲ့အတင်းကအတင်းလိုက်ဖွဲ့စည်းမှုကောင်းနေမှာရမှာဘာလို့လဲဆိုတော့ခေါ်မဲ့အတင်းဒီဂိုးတွေအတွက်ခေါ်ရမှာသွင်းဂိုးတွေလူချင်းလို့ခေါ်ဖို့ကြိုးပမ်းတဲ့နေရာမှာဂိုးသွင်းဖို့အတွက်ဖန်တီးမှုလုံမပေးနိုင်တဲ့အတင်းကခေါ်ရင်ဘန်ဇီးမားဒီအလကားပဲလဘန်ဇီမာဒီအလကားပဲပြီးလို့ရှိရင်တသိန်းလုံးကိုယ့်ဘက်က defensive line မှာစော့နေရမယ်ဆိုတဲ့အသင်းအတွက်ဘန်ဇီမာဟာအလကားပဲဆိုတော့ကိုယ့်အသင်းရဲ့ဘက်ကပြိုင်ဘက်ကိုအမှန်ကန်ထိန်းချုပ်ကစားနေပြီးတော့နော်အမှန်ကန်ထိန်းချုပ်ကစားနေပြီးတော့အခွင့်အရေးတွေလည်းဖန်တီးနိုင်တဲ့ဂိုးတွေလောက်ပဲလိုတာတိုက်စစ်ကအမှန်တကယ်ဖန်ဒီပေါ်တော့ဖန်တီးမှုတွေကိုအသုံးချနိုင်မယ်ကစားမလောက်ပဲလိုတာဆိုရင်တော့ဘန်ဇီမာတို့ကအဆင်ပြေနိုင်တယ်ဗျာအတွေ့အကြုံလည်းရှိတယ်ဆိုပေမဲ့လို့ပေါ့ဒါကြံတဲ့ပုံစံဆိုရင်တော့မရဘူးလောလောဆယ်မှာကာရင်ဘန်ဇီးမားနဲ့တရင်ထွက်တဲ့အသင်းကြီးကိုကျွန်တော်တို့ကြည့်ရင်အသင်းလိုက်တိုင်ပတ်နေတဲ့အသင်းကြီးကများတယ်ဒီလားဆိုတော့အခွင့်အရေးတွေအမှန်ကန်ရနေလို့နော်ငားကမှနော်တကြိမ်လောက်ပဲအခွင့်အရေးအသုံးချနိုင်တာကြောင့်မလို့တိုက်စစ်မှုလိုအပ်နေတယ်ဆိုတဲ့အသင်းကြီးလောက်မှအဆင်ပြေတာမဟုတ်ရင်အရင်ကတည်းကအခွင့်အရေးမှမဖန်တီးနိုင်တဲ့အသင်းပြိုင်ဘက်ကိုကောင်းကောင်းမွန်မွန်ထိန်းချုပ်မှကစားနိုင်တဲ့အသင်းတင်းကဘန်ဇီးမားလိုလူမျိုးကိုခေါ်လေအကုန်ကြစိတ်များတာပဲရှိမှာဘလို့မှအဆင်ပြေလာတဲ့အကြောင်းမရှိဘူးဒါကြောင့်ကျွန်တော်တို့ကာရင်ဘန်ဇီးမားအနေနဲ့เนาะသူ့အနေနဲ့ဒါပရီးမီးယားလိမှာမြင်ရလိမ့်မယ်လို့ကျွန်တော်မထင်ဘူးလက်ရှိတောက်လျှောက်ဆိုလို့တင်းနေကတအားထွက်နေတာအဲ့ဒါကြောင့်မို့လို့เนาะတင်းထွက်လိမ့်မယ်ဟိုလေပြောင်းလာလိမ့်မယ်လို့လည်းကျွန်တော်မထင်ဘူးသူ့ကုံကြစိတ်ကိုကုံကြခံနိုင်တဲ့အသင်းလည်းရှိတယ်လို့ကျွန်တော်မယူဆဘူးဒါအပြင်တကယ်လူချင်းတဲ့အသင်းကလည်းအသင်းလိုက်ကောင်းနေပြီးတော့အခွန်ရေးတွေအသုံးချနိုင်မဲ့တိုက်စစ်မှုမျိုးလ
Lu ada adin lau gada kau cuci nama. Ada lu adin ni gale Benzema lu adin kesana mami ku kau ni ni thama sim ni. Kalau Benzema gara Premier League mami abu lang wira lu cino jual. Ni guru jawab lu mienya le. Benzema gu Premier League mami abu tena. Akelu mienya mesui pe adin ma Benzema gu lu azom pi melu tena le. Tu ni jawab. Alamu cik mami abu le.